ပပေါ်နေတူပစမစလာချင်းစလီချက်ဆားရအောင်ပစုံကိုစေးကြောတန့်စင်ပြီးတော့စားစနွေးဟင်းခတ်မုံချက်သားမုံလေးနဲ့နေထားလိုက်ပါမယ်ကျန်နေဆိုရင်ချက်သွန်နီကိုမြမြထည့်ပေးလို့ရပါတယ်ဒီမှာတော့ချက်သွန်နီ6လုံးချက်သွန်ဖြူကလော်တီနဲ့ပြီးတော့ဂျင်းလေးနည်းနည်းထည့်ပါမယ်အလုံးကိုချင်းရက်သွားအောင်ကြိတ်ဆက်နဲ့ကြိတ်ပေးလိုက်ပါတယ်ကြိတ်ဆက်မရှိရင်လည်းဒီတိုင်းထောင်းလိုက်လို့ရပါတယ်ရှင်ကျအုပ်လေးနှလုံးကိုခလောက်ထားလိုက်ပါမယ်မကြီးအနှစ်ကလေးရအောင်မကြီးဒီမဲ့ကိုရင်ွေးနဲ့စိန်ထားပါမယ်ဒီလိုအနှစ်လေးတွေရတဲ့ဒီမကြီးသေးကိုခြေပေးမယ်နော်အိုးလေးကိုစီထည့်ပါမယ်စီချက်ပြီဆိုရင်ကြိတ်ထားတဲ့ကျွတ်သွန်နီဖြူတွေကိုထည့်လိုက်ပါမယ်ကျွတ်သွန်နီနွမ်းသွားတဲ့ဒီမွေပေးပါမယ်ရှင်ချက်သွန်နန်းတော့ဆိုရင်တော့ပစုံကိုထည့်လိုက်ပါမယ်ပြီးတော့ရင်သွေးလေးနည်းနည်းထည့်ပြီးတော့အုပ်ထားပေးပါမယ်ပစုံမစလာချက်ပြီးဆိုရင်ကြက်ဥကိုထည့်ကိုထည့်တင်ပါတယ်ဘာလို့လဲဆိုတော့သူကအရင်စားလို့ကောင်းလို့ပါကျုပ်လေးတွေချက်ပြီဆိုရင်မကြီးမဲအနစ်ကိုထည့်ပါမယ်မစလာလေးနည်းနည်းဖြူပါမယ်ဆိုမစလာချက်ရင်မပါမပြည့်ရှမ်းနန်းန်လေးအုပ်ပေးလိုက်ပါမယ်အချင်းနည်းနည်းလိုနေလို့မကြီးချင်းထပ်ပြီးရောထည့်ပါတယ်ပါပါရှင်စားချင်တာတော့ကနန်းပေါ့နော်ဈေးတော့ဝယ်ရကနန်းမရလို့ပစွန်ဝယ်လာပြီးတော့ချက်လိုက်ရတယ်ပစွန်မစလာချင်းစက်လေးပဲဖြစ်ပါတယ်ရှင်ကဲခုဆိုရင်တော့အရသာရှိပြီးတော့စားကောင်းတဲ့ပစွန်မစလာချင်းစက်လေးရပါပြီရှင်ဆုံးထည့်ကြည့်ပေးတာကျေးဇူးများတင်ပါတယ်ရှင် Subscribe လေးမလုပ်ရသေးဘူးဆိုရင်လည်းလုပ်သားပေးပါဦးနော်